အားလုံးပဲမင်္ဂလာပါ။အဲဒီနေ့ဗီဒီယိုလေးကတော့ကျွန်တော်ကင်ရင်စာရိုက်လို့ရတဲ့ keyboard လေးတစ်ခုနဲ့မိတ်ဆက်ပေးမှာဖြစ်ပါတယ်။ share ဗီဒီယိုမှာကင်ရင်စာရိုက်လို့ရတဲ့ keyboard လေးတစ်ခုကိုအဲ sharing လုပ်ပေးသွားမယ်ဆိုပြီးတော့ပြောသွားတာရှိပါတယ်။အခုအဲ့ဒီဗီဒီယို file လေးကိုကျွန်တော်လုပ်ပေးသွားမှာဖြစ်ပါတယ်။အဲကျွန်တော် sharing လုပ်ပေးခြင်းတဲ့ software ကပေါ့နော်။ဒီ software က keyboard လို့ခေါ်ပါတယ်။ကရင် keyboard ရဲ့လို့တော့မဟုတ်ပါတော့ကျွန်တော်ကရင်စာရိုက်လို့ရတဲ့ keyboard ပေါ့နော်။ဒီ keyboard ကျွန်တော်တို့ Play Store မှာအလွယ်တကူသွားရှာလို့ရပါတယ်။ Play Store မှာကျွန်တော် K keyboard ဆိုတာကိုသွားရှာလိုက်ပါပြီးတော့ကျွန်တော် download ဆွဲလိုက်ပါ။ download ဆွဲပြီးသားရည်ဆိုလို့ရှိရင်ကျွန်တော်တို့ load address setting လေးတချို့ကျွန်တော်ပြပေးသွားပါမယ်။အဲကျွန်တော် software တွေဝင်လိုက်ပြီဆိုလို့ရှိရင်အောက်ဆုံးနားမှာပေါ့နော်။အောက်ဆုံးနားမှာကျွန်တော် home ဆိုတာရှိတယ်ပြီးတော့ကဘာလုံးပုံစံပေါ့နော် landscape ပြောင်းလို့ရတဲ့ဟာဆိုတာလည်းရှိရပေါ့နော်။ကျွန်တော်တို့ကအဲ့ကဘာလုံးပုံလေးကိုနှိပ်ပြီးတော့ကျွန်တော်သွားပြောင်းရမှာဖြစ်ပါတယ်။ဒီနေရာမှာကျွန်တော်တို့မြင်ရတာအင်္ဂလိပ်ရယ်မြန်မာရယ်ထိုင်းရယ်ကိုရီးယားရယ်အဲကျွန်တော်တို့ကအင်္ဂလိပ်ထဲမှာဆိုလို့ရှိရင်ဒီမှာအမှန်ချစ်တကူအော်တိုရွေးထားပြီးပေါ့နော်ကျွန်တော်တို့ဘယ်မှာတော့ပြောင်းရမလဲဆိုတော့မြန်မာဆိုတဲ့အုပ်စုထဲမှာပေါ့နော်မြန်မာခွင့်စားခွင့်ပဲ73ကိုကျွန်တော်တို့တစ်ချက်နှိပ်လိုက်ပါမယ်နှိပ်လိုက်ပြီဆိုလို့ရှိရင်ကြော်ညာတက်လာတယ်ပေါ့နော်ဒီကြော်ညာလေးကိုကျွန်တော်တို့ကြော်ညင်တယ်ဆိုလို့ရှိရင်ပက်ကီလေးတစ်ချက်နှိပ်လိုက်ပါကျွန်တော်တို့ပက်ကီလေးတစ်ချက်နှိပ်လိုက်တာနဲ့အော်တိုဟိုဟာကြော်ညာပျောက်သွားတယ်ပေါ့နော်အမှန်မှာကျွန်တော်တို့ကအရှမ်းဘာသာစကားရှိတယ်ပို့ဘာသာစကားရှိတယ်ကရင်ဘာသာစကားရှိတယ်ကျွန်တော်တို့ကရင်နဲ့ပတ်သက်တာဆိုလို့ရှိရင်ဘာသာစကား၄မျိုးရှိပါတယ်ဒီမှာကျွန်တော်တို့ကစကောရယ်ပို့ကရင်ရယ်ပို့ကရင်တဲမှာမှကျွန်တော်တို့အရှိပို့ကရင်ပေါ့နော်ကျွန်တော်တို့အဲကရင်ပြည်နယ်ကရင်နောက်ပြီးတော့ကျွန်တော်တို့ Western ကရင်ဆိုပြီးတော့ရှိပါတယ် Western ကရင်ကတော့ကျွန်တော်အနောက်ပို့ကရင်ပေါ့နော်အရာတိုင်းမြေဝကျွန်းပေါ်ကရင်ကိုကိုစားပြုတာဖြစ်ပါတယ်အနောက်ပို့ကရင်ရဲ့အပေါ်မှာကရင်နီဆိုတာလည်းရှိပါတယ်ကိုနဲ့သက်ဆိုင်တာတချက်စမ်းကြည့်လိုက်ပါတော့ကျွန်တော်တို့ကဇကောကင်ဆိုလို့ရှိရင်ဇကောကင်လေးကိုအမှန်ချင်းနှိပ်ပြီးတော့အဲတုံးကြည့်လိုက်ပါပြီးတော့ပိုးကင်အရှိပိုးကင်ဆိုလို့ရှိရင်လည်းအရှိပိုးကင်ဆိုတဲ့ keyboard လေးကို select မဲ့ပြီးတော့တချက်တုံးကြည့်လိုက်ပါကျွန်တော်ကအနောက်ပိုးကင်ဖြစ်တဲ့အတွက်အနောက်ပိုးကင် keyboard လေးကိုကျွန်တော်တချက်ရွေးထားပါမယ်ပြီးတော့ဒီမှာကျွန်တော်မြန်မာ Unicode အုပ်စုထဲမှာကျွန်တော် keyboard တစ်ခုရွေးထားပါတယ်စုစုပေါင်းကျွန်တော် keyboard 3ခုရှိနေပါမယ်โอเคကျွန်တော်တို့တစ်ချက်စမ်းကြည့်မယ်ပေါ့နော်စမ်းကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့နှုတ်ပဲ့တယ်ကိုတစ်ချက်သွားမယ်နှုတ်ပဲ့တယ်သွားပြီးတော့ကျွန်တော်တို့ဒီမှာဘာသာစကားပြောင်းလို့ရှိရင်တော့3ကပေါ့နော်3ကဆိုတာကျွန်တော်တို့ပြောင်းခြင်းနဲ့ဘာသာမရောက်မချင်းပေါ့နော်ဥမာကျွန်တော်ကအင်္ဂလိပ်စာရိုက်လို့ရတဲ့ keyboard ပြောင်းထားရဆိုလို့ရှိရင်ကျွန်တော်ကရင်စာ keyboard ရောက်မယ်ဆိုလို့ရှိရင်ကျွန်တော်နှစ်ချက်နှိပ်ရမယ်ပေါ့နော်ဘာလို့ဆိုတော့ကျွန်တော်ဘာသာစကား3မျိုးရွေးထားတယ်အင်္ဂလိပ်စာရယ်မြန်မာ Unicode ရယ်ပြီးတော့ကျွန်တော်တို့အခုကျွန်တော် keyboard ကအနောက်ပိုးကင်ပေါ့နော်ဘာသာစကား3ခုရွေးထားရပေါ့နော်အဲ့ဒီမှာမှကျွန်တော်တို့ကကျွန်တော်ရေးမဲ့ဘာသာစကား keyboard ကိုပြောင်းပေးရမယ်ပေါ့နော်ဥပမာကျွန်တော်ရေးကရင် keyboard မှာဆိုလို့ရှိရင်ကျွန်တော်ကရင်စာနဲ့ပတ်သက်ပြီးတော့တစ်ခုရေးပြပါမယ်ဒါဆိုလို့ရှိရင်စလုံးပေါင်းနဲ့အကုန်လုံးမှန်မယ်ပေါ့နော်နောက်တစ်ခုအာရအိုင်းနာโอเคဒါဆိုလို့ရှင်းလည်းရတယ်ဗောနော်ဒီမှာကျွန်တော်နာမည်ဆိုလို့ရှင်โอเคဒါဆိုလို့ရှင်ကျွန်တော်တို့ကင်စာကောင်းကောင်းလေးရိုက်လို့ရတယ်ဗောနော်အဲဒီ keyboard လေးကိုမတီးသေးတဲ့သူများအတွက်ကျွန်တော်ရည်ရွယ်ပြီးတော့လုပ်ပြတာပါ TV ကြသူများကတော့ကြော်သွားလို့ရပါတယ်နောက်ပြီးတော့ကျွန်တော်တို့တခြား keyboard တွေတန်းလည်းရေးလို့ရပါသေးတယ်လက်ရှိကကျွန်တော်ကဒီ keyboard လေးကိုတုံးလို့အဆင်ပြေလို့အဲဒီ keyboard လေးကိုပဲပြပေးတာပေါ့နော်အဲတကယ်လို့မတိသေးဘူးအဲကိုယ်မှမရှိသေးဘူးကရင်စာမရိုက်သေးဘူးဆိုလို့ရှိရင်ဒီ keyboard ကိုသွားပြီးတော့ Play Store မှာသွားပြီးတော့ download သွားလို့ရပါတယ်ဒါတော့ကျွန်တော်ကရင်စာရိုက်လို့ရတဲ့ keyboard ကိုအဲ sharing လုပ်ပေးသွားတာပဲဖြစ်ပါတယ်ကျွန်တော်ရဲ့ TikTok account ကနေပြီးတော့ကျွန်တော်ကိုတွေ့ပြီးတော့ဟိုကျွန်တော်တို့ကရင်နဲ့ပတ်သက်တဲ့တခြားနည်းပညာလေးတွေတခြားအဲတိကျနာလေးရှိတယ်ဆိုလို့ရှိရင်လည်း comment မှတ်သွားပေးပါတော့အဓိကကတော့ကျွန်တော် YouTube နဲ့ပတ်သက်ပြီးတော့မသိသေးတာတော့နားမလည်သေးတာတော့ရှိတယ်ဆိုလို့ရှိရင်လည်းကျွန်တော်မေးလို့ရပါတယ်ကျွန်တော်လေ့လာထားသလောက်ကျွန်တော်လက်ရှိလည်း YouTube run နေတဲ့သူဖြစ်တဲ့အတွက်ကျွန်တော်လေ့လာထားသလောက်နားလည်သလောက်ကိုပြန်ပြီးတော့ဟိုရှင်းပြပေးမယ်ပေါ့နော်ကျွန်တော် YouTube နဲ့ပတ်သက်ပြီးတော့အဲဘာတွေလိုအပ်ချက်ရှိလဲအဲဘယ်လိုမျိုးလုပ်ရလဲပတ်စံဟိုရှာလို့ရလားမရလားဆိုတာနဲ့ပတ်သက်ပြီးတော့ဗောနော်မတိတိတဲ့သူများရှိတယ်ဆိုလို့ရှင်လဲကျွန်တော်မေးသွားလို့ရပါတယ်ကွန်မန့်မှာမေးသွားဗောနော်ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲဟိုတိကျနာရှိတယ်ဆိုလို့ရှင်ကွန်မန့်မှာဗောနော်ကွန်မန့်မှာစိတ်ကြိုက်မေးသွားလို့ရပါတယ်ကျွန်တော်အချိန်ရတယ်ဆိုလို့ရှင်ရရင်ရတယ်လို့ကျွန်တော်ဖြည့်ပေးသွားပါမယ်
ားလုံးကျေးဇူးတင်ပါတယ်။